ကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဖျားယနေ့ညသာသနာတော်နှစ်2523ခုနှစ်ကောဇာတကရေ ดาวดาวงเวมาอุทุนอูดอตตะมีดาสุนภะมีบะมะกุเยซุยิอุต้องเมดอมิภิภุเตมีดาสุกวยลนทูอุชวยมอตินอาเยซุยิสนีดอสุยเซนภูมีดาสุตามองหันตาทูมวยเนอลูอุเต็งทูดอตตาเอโซมีดาสุอุตัตลวนมีดาสุดอนินีอามวยเนอลูอุเอตตะดอเวมาตันเตยาอลูอุญญีญีลวนดอเจไลมีดาสุ ဟာကင်ကြီးဥပကြိုင်နဲ့ဒါမောင်နေလင်းထွန်မွေးနေ့ကုသိုလ်ွယ်လွန်သူဒေါ်တင်ဒီ၃နှစ်ပြည့်အာရေစုရေဦးမြင့်ထွန်တာသမီမီတစုကောင်းမှုဟာကင်ကြီးဥတိုက်စိုးမိခင်ကြီးဒေါ်အောင်အာရေစုရေရှမ်းညီနောင်လက်ဖတ်စုလက်ဖတ်ချောင်းမိသားစုဟာကင်ကြီးဦးနွယ်မိခင်ကြီးဒေါ်အေးတင်အာရေစုရေရှမ်းညီနောင်လက်ဖတ်စုလက်ဖတ်ချောင်းမိသားစုဦးတင်ဝင်းဒေါ်နီအာအမှုထားရွေဒေါက်တာတေမောင်နီဒေါက်တာချောမီ
Wenzolin, my yamin suiz in Momi Dazu. Well on the Miba Napa, Hakan Utin U, Chonibi and him, Mikan, Dorking, Emunganibi, Ayazui, Jay, do that me, the Zukamu. A full music, Charles Akunanibi, Muni, Lune, me, my young, he ma ton eat a nibi, Muni, a loo. Well on Dada Unia Lane. Maza don't need be the labi to a Yizugudo. Quelondo, Hagin Yi, Uawa, Nasakonanibi, Ayazui, Go Guanjo, the Mi Mawa Kai, Midazu. Nabatami Bamia Mutay, Dauda Sumu, Dauda Su Susu, Midazu Doma, Subansin, Jimabula, Ado, online the Madabin and Salin Yui, Jiroshin, Pamakajo, Sierra Piajima, they are Dedanadomia, Ojachimi, Bidanado Mubaya, Piarino, Chirodo, Hayu, you did a shouta abadi. ท่านทั้งหลายชื่อเสกกุณณ์เนี่ยเรียนอยู่ในสัตว์ทั้งหลายนั่นท่านนั้นสัตว์ทั้งหลายเอาดูว่าละสักคนเนี่ยเองอันนี้ยานในออนไลน์มาหัวใจอัตโตนิเวรณะเดียกูเพชรเจนเดียดีตนาโดนิเวรณะเดียกูเพชรเจน ดีเวอร์นาสุราอีเดออาเซโนกามิสันดาปิอาวาดาทินาเมดาโอเดซาโกโกซาวิซิเกซาลุคนอปาชิโดโตโตสุไลตเวเดคาดีเวอร์นาเดยากาบาลูเวเปียว Tina Beda, Naku bound hardy. Or is a gogusa, Naku bound hardy. Era bound me boy, never Nadia, Abba. Cuz equal like a catalog conaku. Look, so error. Put a horrid yardy deva. Diga Seku udi horari. ပါပြေလို့ရုံးဆိုတော့လူတွေရဲ့နေစဉ်လုံဆောင်မှုတွေ့ကြံပြောဆိုမှုတွေဟာစိတ်ကအခြေခံတာဖြစ်တယ်စိတ်ထဲမှာဖြစ်ပေါ်ပြီးတော့မှနှုတ်ကထုတ်ပြောတာကိုယ်တိုင်အောင်လုပ်ကြဖြစ်တယ်အဲ့တော့စိတ်ကိုထိမှုစိတ်ကိုတန်ရှင်းစေရအောင်လုပ်ဖို့ဆိုတာအရေးတကြီးလိုအပ် ရှုခဏတန်ရှင်းတာကအရေးတလောက်ကြီးမပါဘူးမပါဘူးဆိုရင်ရှုခဏညစ်ပေနေခြင်းအဖြစ်စိတ်ကိုလည်းညစ်ညူးစေနိုင်တယ်ပေါ့တော့အဓိကမဟုတ်ဘူးဒါကြောင့်မို့ပြဆိုပြကစိတ်တည်ဝိတုဒ္ဓိသူကတိပါတိကံခါ
စိတ်ဖြူစင်နေလို့ရှိရင်လာလာကောင်းတာကိုမျောနေနိုင်တယ်လူတယောက်ဟာစိတ်ကညံ့နှွမ်းနေတယ်စိတ်ညစ်တဲ့အလူတွေပြောတယ်စိတ်ညစ်တာကိုပြောတာမဟုတ်ဘူးကိလေသာတွေဖြစ်တာကိုစိတ်ညစ်တာလို့ပြောတာနော်အရာတမပြောတယ်စိတ်ညစ်တာကတမျိုးဒေါသဖြစ်တာကိုပြောတာစိတ်မချမ်းမသာဖြစ်တာကိုစိတ်ညစ်တယ်လို့ပြောတယ်ဒီနေရာမှာတော့ စိတ်ပျော်သည်ဖြစ်စေမပျော်သည်ဖြစ်စေစိတ်ထဲမှာကိလေသာတွေဖြစ်ရင်စိတ်ညစ်တယ်လို့ပြောစိတ်တည်တန့်ကိလေထေထုတ်ကတိပါတိကင်္ခာစိတ်ကညစ်နွမ်းနေမဲ့ဆိုလို့ရှိရင်မကောင်းတဲ့အလားအလာတစ်ခုမျောနေနိုင်တယ်ဘာတွေမကောင်းတာတော့စေစိတ်ညစ်နွမ်းနေတဲ့ဆိုတဲ့ပုဂ္ဂိုလ်တယောက်ဟာ သူရဲ့လုံးဆောင်ချက်ကလည်းမကောင်းဘူးဘဝအခြေအနေလည်းမကောင်းဘူးဒီဘဝမှာသူပြောဆိုလို့ကြိုက်မှုတွေကလည်းကောင်းစရာမရှိဘူးနောက်ဘဝလည်းကောင်းစရာမရှိဘူးဒီလိုပြောတယ်နော်ဒုက္ကတိစာအဲ့တော့မြတ်စွာဘုရားဟောတဲ့တရားတော်တွေကိုယ်စိတ်လေးကိုဒီကထားပြီးတော့စင်ကြယ်တန်ရှင်းအောင်လုပ်ဖို့ရဒီကကြားတယ်လို့ပြောတယ်ဒီကကြားတယ် လူတိုင်းလူတိုင်းဟာကိုယ်စိတ်ကိုနိုင်ကြလားအစနိုင်ကြဘူးမနိုင်တာအပါတော့ကိုယ်စိတ်တည်းမှာကိလေသာတွေရဲ့လွန်မှုမှုခံရလို့ရှိရင်ထိုကိလေသာတွေရဲ့ချုပ်ချယ်အုပ်စီးမှုကြောင့်လူတွေအားကောင်းတဲ့စိတ်တွေကပျောက်သွားတယ်မကောင်းတဲ့စိတ်တွေဝင်လာတယ်ဝင်လာသည့်အတွက်ကြောင့်မကောင်းတဲ့လူတွေလှုပ်ဖြစ်သွားတယ်နော်အဲ့ဒီထဲမှာ စိတ်ကိုညစ်ညူးစေတဲ့တရားတွေမှာကိလေသာ7ပါးလို့ဆိုတာလေစိတ်ရဲ့ညစ်ညူးစေတဲ့တရားတွေပဲအခုပြောတဲ့နိဗ္ဗာန်ဆိုတာလေစိတ်ကိုညစ်ညူးစေတဲ့တရားတွေပဲအဘိဓမ္မာအရအာကုတုစေတသိက်14မျိုးဆိုတာအဲ့ဒါလေစိတ်ကိုညစ်ညူးစေတဲ့အရာတွေကြီးပဲအဲ့ဒီ14မျိုးတဲ့ကအခုနိဗ္ဗာန်ဆိုတဲ့ နာမည်နဲ့ဟောတဲ့အစိုးတရားအာမျိုးအဲ့ဒါကိုဒီနေ့မသနာယူကြရအောင်မြတ်စွာဘုရားဟောတဲ့တတိပဒတရား၄ပါးထဲမှာဓမ္မနုပတနာဓမ္မကိုရှုမြင်သုံးသပ်ခြင်းဆိုတဲ့အထဲမှာဒါအခန်းတစ်ခန်းအနေနဲ့ပါတယ် နိဝရဏတရားကိုခန္ဓာခန္ဓာနေနဲ့ဟောတာဖြစ်တယ်အဲ့တော့စတ္တမတ္တဘုရားပါတော့ဆိုနိဝရဏရဲ့အဓိပ္ပာယ်ပထမမှာရတာအပါဠိစကားဖြစ်နေတော့နိဝရဏစပါတော့ဝရဏဆိုတာပိတ်ဆို့နိဝရဏဆိုတာပိတ်ဆို့နော်ပိတ်ဆို့မှု ပိတ်ဆို့နေတယ်ဆိုလို့ရှိရင်ပုံမှန်မဖြစ်ဘူးလေစဉ်းစားကြည့်ပေါ့ပြောတယ်ရွာတယ်ပါရေးမြောင်းနေပိတ်ဆို့နေတယ်ဆိုရင်အရေးကြီးရေးလာမကောင်းတော့ပိတ်ဆို့နေတယ်ထို့တူပဲကိုယ့်ရဲ့စိတ်ဟာဒီတရားတွေဖြစ်ပေါ်နေတာပိတ်ဆို့နေတာအဲ့ဒီပိတ်ဆို့နေရင်မဖြစ်နဲ့အတိညာမဖြစ်ဘူးကုသိုလ်စိတ်တွေမဖြစ်ဘူးလို့ပြော ကုသိုလ်စိတ်တွေရှောရှုရှုဖြစ်ဖို့ရတဲ့အတိအပိတ်ဆိုတွေမရှိဘူးလို့ပေါ့ရှင်းပြအောင်ကုသိုလ်မဖြစ်တော့ပိတ်ဆိုတာကုသိုလ်စိတ်မဖြစ်နိုင်ဘူးဆိုတာဒီနိဗ္ဗာန်တရားပိတ်ဆိုတာရယ်ကောင်းတဲ့စိတ်လည်းမဖြစ်နိုင်ဘူးနောက်ပြီးတော့ကုသိုလ်ဆိုတဲ့အမှန်ဒါနကုသိုလ်လည်းမဖြစ်နိုင်ဘူးသီလကုသိုလ်လည်းမဖြစ်နိုင်ဘူးဘာဝနာကုသိုလ်လည်းမဖြစ်နိုင်ဘူးကုသိုလ်စိတ်တွေက
Nivarana sura, Paisu ne, Saiku, me beat up Chipolare, Yari Vepside. No, Sai sura, ha. Bingo, obviously, do yet the Nama, Yeram Sinita, say she. Takadia, Mapsita, say she. Yeram Sinita, say go, but when say look at it. No, every point say got a yed and low loop shinita. We did say Mapsita, a carba do shinita. We did say Pinny, not do a Kadagana. Get out.
Toto eri poenga se sure se ha a. Pridri se ka sa la re se pe. Asa lo namadiku pridri lu kola biro. Namanika sa biro. Sudi se. Dure ha muirale. Pawen se neve muire. Eita le pawen se neve eite. Tiro le pawen se neve tire. But when say ye, Ayung ah, Poama at the chillare, Ayobohu Longere Poama, Quia de Boa